ဟုတ်ကဲ့အခုဗီဒီယိုမှာပေါ့နော်ကျွန်တော် page like campaign ဘယ်လိုပြုလုပ်ပြုလုပ်မလဲဆိုတဲ့ပုံစံလေးကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့စလုပ်လိုက်ရအောင်ပေါ့နော်ကျွန်တော်တို့ page like campaign စလုပ်မယ်ဆိုရင်ထုံးစံအတိုင်းပဲကျွန်တော်တို့ create ကိုနှိပ်လိုက်ပါမယ်ကျွန်တော်တို့ page like campaign ပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ engagement objective ကိုရွေးရပါလိမ့်မယ်ပြီးလို့ရှိရင်ကျွန်တော် continue နှိပ်လိုက်ပါထပ်ပြီးတော့ continue နှိပ်လိုက်ပါမယ်ဟုတ်ပြီပေါ့နော်ကျွန်တော်တို့ဒီမှာထုံးစံအတိုင်းပဲဒီမှာ campaign name တွေပါရတော့ကျွန်တော်တို့ပေးမယ်ပေါ့နော်ကိုယ့်ရဲ့ဒီပြုလုပ်မဲ့ကြော်ညာပေါ့နော် post ရဲ့ post နဲ့ပတ်သက်တဲ့ name တွေပါရကျွန်တော်တို့ပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ next နှိပ်လိုက်မယ်ပေါ့နော်ကျွန်တော်ကတော့အစမ်းပြုလုပ်ပြမှာဖြစ်တဲ့အတွက်ပေါ့နော်ဒီ campaign name တွေပါရတော့မထည့်တော့ဘူးပေါ့နော် asset name တွေပါကျွန်တော်မထည့်တော့ဘူးကျွန်တော်တို့ကဒီမှာ conversion မှာပေါ့နော် conversion မှာကျွန်တော်တို့က page like campaign run မှာဖြစ်တဲ့အတွက်ကျွန်တော်တို့ Facebook page ကိုကျွန်တော်တို့ရွေးပေးရပါလိမ့်မယ်Facebook page ကိုရွေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ် page ကိုပြုလုပ်မှာလဲကျွန်တော်တို့ပြန်ရွေးပေးရပါလိမ့်မယ်။ Okay ရွေးချယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာcost per result ကိုပေါ့နော်အနည်းဆုံးဘယ်လောက်ထားမှလဲကျွန်တော်တို့ရွေးပေးဖို့လိုအပ်လိမ့်မယ်ကျွန်တော်တို့$4 $4 to $5လောက်ထားလိုက်မယ်ပေါ့နော်ဒီမှာသူက cost per reserve ကိုပေါ့နော် big cap နဲ့မသွားတော့ cost per reserve ကိုဖြစ်တဲ့အတွက် cost per reserve ကိုနဲ့သွားလိုက်မယ်ပြီးလို့ရှိရင်ဒါတွေကတော့ပုံမှန်အတိုင်းပဲကျွန်တော်တို့ daily နဲ့သွားမှာလားlifetime နဲ့သွားမှာလားပေါ့နော်ကျွန်တော်တို့ lifetime နဲ့ကျွန်တော်သွားလိုက်မယ်ပေါ့နော် lifetime နဲ့ပြုလုပ်လိုက်မယ် Okay ဒီမှာ date တွေပါကျွန်တော်ပြန်ထည့်မယ်ပေါ့နော် date တွေကျွန်တော်တို့ပြန်ထည့်မယ်ပြီးလို့ရှိရင်တော့ဒီမှာတော့ကျွန်တော်တို့ location တွေပါတွေရွေးမယ်ပေါ့နော်ဒါကတော့ထုံးစံအတိုင်းပဲကျွန်တော်တို့ကြော်ညာဒီ save audience လုပ်တဲ့အတိုင်းပဲကျွန်တော်တို့လုပ်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ next နှိပ်လိုက်မယ်Okay next နှိပ်ပြီးတဲ့အချိန်မှာဒီမှာကျွန်တော်တို့ add name တွေပါကျွန်တော်ပြန်ပေးရအောင်ပါပေါ့နော်ကိုယ့်ရဲ့ကြော်ညာရဲ့ name တွေပါကျွန်တော်ပေးရမယ်ပေးဖို့လိုအပ်လိမ့်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ page like campaign run မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုယ်မှာရှိပြီးသားတင်ထားပြီးသား post တွေကနေပြီးတော့ပေါ့နော်ပြန်ပြီးရွေးချယ်ပြီးတော့ကျွန်တော်တို့campaign ကိုကြော်ညာ run လို့မရပါဘူးဒါကြောင့်မို့လို့ကျွန်တော်တို့က page like campaign ပြုလုပ်မယ်ဆိုလို့ရှိရင်အရင်ဦးဆုံးကျွန်တော်ကငကိုတွေကဒီပုံဆိုပုံပေါ့နော် video ဆို video creation လုပ်ထားရမယ်စာဆိုလို့ရှိရင်လည်းစာကျွန်တော်အပြင်မှာတစ်ခါတည်းလုပ်ထားဖို့လိုအပ်ပါလိမ့်မယ်ကျွန်တော်တို့ဒီမှာ image ပေါ့နော် image တစ်ခုကျွန်တော်ထည့်လိုက်မယ်ကျွန်တော်မှရှိပြီးသားထည့်ရပဲကျွန်တော်တစ်ခုကျွန်တော်ရွေးချယ်ပြီးတော့ထည့်လိုက်မယ်ပေါ့နော်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒါစာထည့်ရမယ်ပေါ့နော်စာရေးဖို့လိုအပ်ပါလိမ့်မယ်စာထပ်မယ်ဆိုလို့ရှိရင်လည်းထပ်လို့ရပါသေးတယ်ကျွန်တော်တို့ဒီမှာ emoji လေးပါလေးထည့်လို့ရရပါတော့เนาะဒီမှာ emoji လေးတွေကိုနှစ်သက်ရရွေးချယ်ပြီးတော့ကျွန်တော်တို့ထည့်လို့ရပါတယ်โอเคပေါ့เนาะပြီးရင်တော့ကျွန်တော်တို့သူ့ရဲ့ပုံစံလေးဘယ်လိုလေးလဲကျွန်တော်တို့ကြည့်လိုက်ရအောင်ပေါ့เนาะတစ်ချက်လောက်ကြည့်မယ်ပေါ့ဒါကတော့ဒီ mobile view ပေါ့เนาะ mobile view နဲ့ဆိုလို့ရှိရင်ကျွန်တော်ဒီလိုပုံစံမျိုးလေးတွေ့ရမှာဖြစ်တယ်
desktop view နဲ့ဆိုလို့ရှိရင်เนาะဒီလိုပုံစံမျိုးလေးကျွန်တော်တွေ့ရလိမ့်မယ်ပေါ့เนาะဒါကတော့ကျွန်တော်တို့ page like campaign ပြီးလို့ရှိရင်တော့ကျွန်တော်တို့ဒါကြော်ညာကျွန်တော်တို့ဒီ publish နှိပ်လိုက်ပေါ့เนาะဒါဆိုလို့ရှိရင်တော့ကျွန်တော် page like campaign တစ်ခုစပြီးတော့ run သွားပြီဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော် page like campaign နဲ့ပတ်သက်ပြီးတော့ရှင်းပြသွားတာပဲဖြစ်ပါတယ်ခင်ဗျာ